ချိုးကလေးကျမကိုမေးကြတယ်ပေါ့နော်အမကလည်းဗုဒ္ဓလားခရစ်ယာန်လားတဲ့အဲ့လိုမေးကြတယ်နော်ဗုဒ္ဓလားခရစ်ယာန်လားဆိုတော့ကအဖေကခရစ်ယာန်ပေါ့နော်အမေကကျတော့ဗုဒ္ဓဘာသာဘယ်လိုဖြစ်လဲဆိုတော့အဖေနဲ့အမေနဲ့ကကျမငယ်ငယ်လေးကလေးကွဲတယ်ကွဲသွားတဲ့ခါကျတော့အမေကအရင်ဆုံးသွားတယ်ကျမတာသမီးဆိုတော့ကျမပဲရှိရပါတော့ကျမတော့အဖေနဲ့နေတယ်အဖေနဲ့ငယ်ငယ်လေးကနေကျမနှစ်သမီးလောက်ကလေးရပေါ့နော်အဖေနဲ့ပဲနေတယ်ကျမကိုဘသူတွေကစကားဖြတ်ပြောလိုက်မယ်နော်ကျမကိုဘသူတွေကဆောင်းရှောက်ခဲ့လေဆိုတော့အဖေစီမအကူရှိအဲ့အကူရဲ့သားသမီးတွေပေါ့နော်ကျမနဲ့ဆွေမောင်နှမတဝင်ကိုတွေပေါ့အဲ့အကူတွေအမတွေကကျမကိုငယ်ငယ်လေးကလေးကနေဆောင်းရှောက်ခဲ့ရပေါ့နော်ဘာဖြစ်လို့လဲဆိုရင်ကကြတော့အဖေကကြတော့အဲ့တုန်းကအစိုးရဝန်ထမ်းလေအစိုးရဝန်ထမ်းဆိုတဲ့အခါကျတော့အချိန်မပေးနိုင်ခါကျတော့ကျမကျောင်းပြန်အိမ်မှာသမင်းစားဖို့ပိုင်းလာစားပေါ့နော်အကိုတွေအမတွေကနေပြီးတော့ကျမကိုအရွယ်တစ်ခုရောက်တဲ့အချိန်ထိကျမကိုဆောင်းရှောက်ခဲ့ရပါတော့ခုနစကားပြန်ဆက်ပြောမယ်နော်ဘာဖြစ်လို့ဗုဒ္ဓဘာသာခရစ်ယာန်ဖြစ်လဲဆိုတော့အခါကျတော့အဖေနဲ့အမေနဲ့သူတို့နှစ်ယောက်ကပေါ့နော်အိမ်ထောင်တစ်ခုထဲမှာပဲအတူတူရှိသွားတယ်ဆိုရင်ငါကြတော့အမေလည်းအဖေကိုယ်ွယ်တဲ့ဘာသာကိုအကုန်လုံးကကိုယ်ွယ်ကြမှာပဲဒါမှမဟုတ်ညာတော့အဖြစ်ကတော့ရောင်းတော့စတော့ပါကြတာရှိရလေနော်အဲ့ဒါကြတော့ဘာသာတစ်ခုလည်းပဲတည်တံ့နေဖြစ်သွားမှာပေါ့နော်အစပိုင်းတော့ကကျမကခရစ်ယာန်ကိုပဲတွားတယ်ဒါကြောင့်နေပဲတွားတယ်ခရစ်ယာန်နဲ့ပတ်သက်တဲ့ဘာသာရေးတွေပဲကျမလုပ်ဖြစ်တာများတယ်ပေါ့နော်ကျမအရွယ်တစ်ခုရောက်လာတဲ့ခါကျတော့ကျမဘာစဉ်းစားမိလဲဆိုတဲ့ခါကျတော့အမေကဆုံးသွားပြီအမေမှာမောင်နှမတွေဆွေမျိုးတွေဆိုရှိဘူးအမေလည်းမရှိဘူးပေါ့နော်အမေရဲ့မိဘတွေလည်းဆုံးသွားပြီပေါ့အဲ့ခါကျတော့မိဘဆုံးသွားတဲ့လူတွေပါရှိကြလားမသိရှိကြမှာလေเนาะအဲ့ခါကျလို့ရှိရင်ကိုမိဘမရှိတော့တဲ့နေ့တို့ဘာလို့ဆိုကိုကတတိရတယ်ဖျားသွားပြီးကောင်းမှုကုသိုလ်လေးတွေပါလေးလုပ်ပေးကြရမလားအဲ့လိုပဲကျမငယ်ငယ်တုန်းကတော့အဲ့လိုနားမလဲခဲ့ဘူးနားမလဲခဲ့တဲ့ခါကျတော့ကျမဘာမှမလုပ်ဖြစ်ဘူးဘာမှလည်းဝါမဖြစ်ဘူးပေါ့နော်ဘာလို့ဘာမှကျမမလုပ်ပေးဖြစ်ခဲ့အဖေဆုံးသွားပြီးနောက်ပိုင်းမှာအဖေအတွက်ကောင်းမှုကုသိုလ်လေးတွေလုပ်ပေးရင်နဲ့ကျမအုံနောက်ထဲမှာဘာဖြစ်လာလဲဘာတွေအတွေးဝင်လာလဲဆိုတဲ့ခါကျတော့အမေကိုအတွေးဝင်လာတာအရွယ်လေးရောက်လာပြီဆိုတော့မင်းမသားတယောက်အနေနဲ့မိခင်စိတ်ဆိုတာရှိလာတယ်အဲ့ခါကျတော့ငါ့ကိုပြူးစုပြိုးချောင်ခဲ့တဲ့အမေမဟုတ်ခဲ့ဘူးဆိုရင်တော့မှငါ့ကိုမွေးထုတ်ခဲ့ပြီးတဲ့အမေပေါ့နော်အခုချိန်မှာသူကဆုံးပါသွားခဲ့ပြီလူပဲဘွားရောက်နေလဲကိုမမြင်ရဘူးအဲ့ခါကျတော့ကျမစိတ်မကောင်းဘူးနော်အဲ့လိုပဲစိတ်မကောင်းတွေးနေလို့စိတ်မကောင်းဖြစ်တဲ့ခါကျတော့ငါအမေပေါ့ငါအဝန်းနဲ့လွေထားခဲ့တဲ့အမေမွေးထက်ပေးတဲ့အမေပေါ့နော်ငါမှမလုပ်ပေးရင်ဘယ်သူလုပ်ပေးမှလဲလုပ်ပေးမလို့လည်းမရှိဘူးတကယ်လို့ရှိခဲ့ရင်တော့ကျွန်မမသိရဘူးဘာကျွန်မလည်းမမြင်ရဘူးအခါကျတော့သူများလုပ်ပေးရမလုပ်ပေးဘူးဆိုတာထက်ငါအမေငါမွေးထုတ်ပေးတဲ့အမေငါလုပ်ပေးရမယ်ဆိုတဲ့စိတ်ငါလုပ်တင်နေဆိုတဲ့စိတ်နဲ့ပေါ့နော်ကျမကအဲ့ကလေးကနေပြီးတော့မှအမေအတွက်အမြဲတမ်းဖျားတွားပြီးမှကောင်းမှုကူတွေကျမလုပ်တယ်အဲ့လိုတွားရင်နဲ့ဖျားတွေပါတွားတယ်အဲ့လိုလုပ်ရင်လည်းကျမဖျားတွေတွားလာတယ်ကျမများလာတယ်အဲ့လိုရက်ကြီးခါကြီးတို့ဘာလို့ညာတို့ပေါ့နော်အဲ့လိုတွားရင်မှကောင်းမှုကူတွေဖျားပန်းနေဆိုရင်လည်းကျမလက်နဲ့ကျမကိုယ်တိုင်ကတ်တယ်ဖျားစင်ကြီးတွေဖျားနတရာအမွေးနဲ့နေလဲကျမကိုယ်တိုင်ကျမကတ်တယ်ကျမလက်နဲ့ကိုယ်တိုင်ကတ်ပြီးမှကျမလိုချင်တဲ့စုကိုတောင်းနေအမေအတွက်အဖေအတွက်အလိုချင်တဲ့စုတွေတောင်းပေးတာပေါ့နော်အဲ့ကကြောင့်ကျမကိုဖျားသွားတယ်ဆိုမှလူတွေကမြင်ကြတယ်ဒါပေမဲ့ကျမကခရစ်ယာန်လို့လည်းပြောတယ်ဗမာဗုဒ္ဓဘာသာလိုမျိုးလည်းဖျားတွေသွားတယ်ဆိုတဲ့ခါကျတော့
ညအဲ့လိုမေးလာကြတာပေါ့နော်အဲကြောင့်လို့ဘာဖြစ်လို့ဗုဒ္ဓဘာသာဖះကိုတွားဖြစ်ရတဲ့အကြောင်းရင်းလဲဆိုတော့အမေအတွက်ရည်စူးရင်ဖះမှာဆူတောင်းရင်းနဲ့ပေါ့နော်တွားရင်းနဲ့ကျွန်မအဲ့လိုဖះတွေပါတယ်လည်းအရန်တွားခဲတယ်အခုကတော့မနီးတာလည်းပါတယ်ဒီစားလုံးမှာမနီးဘူးဆိုတာထက်တွားဖို့လာဖို့ကလည်းမကြုံတဲ့ဘူးဆိုတာထက်လေဒီလားဖះတွေဘာတွေတွားတယ်ဆိုတာလေကန်နဲ့လေရန်ဆိုင်နေနော်တွားချင်တိုင်းနဲ့ကိုမရောက်ဘူးနော်အဲ့ဖះပြီးတွားရဆိုတာကလေတော်တော်လေးကုတုကန်ထူမရောက်တာတော်တော်လေးကန်ရန်ကောင်းနေတဲ့လူလားကန်နေနေတဲ့လူလားဘယ်လိုလဲတော့ကျွန်မမပြောတတ်ဘူးပေါ့ဒါပေမဲ့ဖះတွေဘာတွေတွားတယ်ဆိုတာကလေငါတွားမယ်ဆိုတာရောက်သွားတဲ့အရာမျိုးမဟုတ်ဘူးဒီလားတော်တော်လေးကုလိုကန်ထူပြီးမှလေတော်တော်လေးစိတ်နဲ့ကိုယ်နဲ့ဖြစ်တဲ့အခါမျိုးမှာဖះဆိုတာလေရောက်သွားတာနော်အဲကြောင့်မို့ကျွန်မကဘာကြောင့်ဗုဒ္ဓဘာသာပုံစံမျိုးဖြစ်နေရတယ်လဲဆိုတော့အမေအတွက်လုပ်ပြီးနဲ့ကောင်းမှုတွေလုပ်ပြီးနဲ့ဖះရောက်ဖြစ်သွားတာပါသူများကိုအမေတို့ရည်စူးပြီးမှလူပေးပါအောင်အမေတို့ကလေးလုပ်ပေးပါအောင်လို့အဲ့လိုမျိုးကျွန်မမပြောချင်ဘူးဘာဖြစ်လို့လဲဆိုတော့ကဘာပေါ်မှာရှိရဖះတဲ့အားလုံးကကောင်းတော့ဖះတွေပဲမကောင်းတဲ့ဖះဆိုမရှိဘူးပေါ့နော်အဲ့ဒီခံယူချက်နဲ့ကျွန်မကတချို့ခရိယန်တွေအယူတည်းခရိယန်တွေရှိအနည်းဘာဖြစ်လို့ကိုယ်ရန်ကိုကြသွားရတာလေဆိုပြီးမှကျွန်မကိုမိကွန်းထုတ်တဲ့ကျွန်မရဲ့ဘောင်းတင်းနေရှိရပေါ့နော်တချို့အဲ့ဒီအပေါင်းတင်တွေကဘယ်လိုလဲဆိုဗုဒ္ဓဘာသာအဲ့ဗုဒ္ဓဘာသာတွေကလေဒီလားကျွန်မကိုဘယ်လိုပြောမလဲကချင်မဖြစ်ပြီးမှဖျားသွားတယ်ပေါ့အဲ့လိုမျိုးပြောကြဒါပေမဲ့ကျွန်မကစိတ်ထဲမှာတော့ဘာမှမထားပါဘူးဒါဆိုကျွန်မအမေအတွက်လုပ်ပြီးနေဖျားကအမြင်နဲ့တော့ဖြစ်သွားတာပါအဲ့နဲ့စကားဆက်ပြောလိုက်မသိလားအဲ့နဲ့လူဖြစ်လေဆိုတော့အိမ်မှာလေကျွန်မမြန်မာနိုင်ငံမှာနေခဲ့တဲ့တခြားပေါ့နော်ကျွန်မအဲ့လိုဖျားလေးပါတယ်တွားပြီးတော့အဲ့လိုလုပ်ပြီးနောက်မှာကျွန်မအိမ်မှာဖျားဆင်ရှိတယ်အဲ့ဖျားစင်မှာလေမနာပြောချမ်းသာပါစေဒီလားကျမရဲ့ဖျားစင်ကလေဖျားပန်းကလေဘယ်တော့မှမဝါစေရအောင်ပြီးလို့ရှိရင်ကျမကမနက်တစ်ချိန်ညတစ်ချိန်ဖျားတောက်တော်ကြီးကတ်တယ်ဖျားတောက်တော်ကြီးကိုညှင်းနွားနေတာတို့နွေးနေတာမျိုးလို့ကျမမကြိုက်ဘူးဖះတောက်တော်ကြီးကိုမနေ့စဉ်ညတစ်ချိန်ကတ်တယ်ပြီးရင်ကျွန်မကမြန်မာနိုင်ငံမှာနေတော့ကတနင်္လာနေ့စနေထိအမြဲတမ်းအလုပ်တွားရတယ်ရုံလုပ်တယ်လို့ပေါ့နော်သူကဘယ်နှစ်နာရီတွားရလဲဆိုတော့ကျွန်မတို့ကရုံကို8နာရီခွဲအရောက်တွားရတာ8နာရီခွဲအရောက်တွားရရင်မှ scan ဖတ်ရတယ်မျက်လုံး scan ဖတ်ရတယ်ပေါ့နော်အဲ scan ဖတ်ရတဲ့ခါကျလို့ရှိရင်8နာရီခွဲနဲ့ home bed မိနစ်ဆုံးသွားလို့ရှိရင်ကိုကရက်မှန်ကြီးဆိုတာမရတော့ဘူးအဲ့လိုမျိုးရက်မှန်ကြီးလည်းလိုချင်တာပေါ့အဲ့ခါကျတော့ကျွန်မကမနက်8နာရီခွဲမတိုင်ခင်ကိုရုံအရောက်ကိုတွားရတယ်အဲ့ဒါကြောင့်မို့ကျွန်မမနက်တိုင်းစွန်းသမင်းဖြူကိုကျွန်မအမြဲတမ်းကပ်ပြီးတွားတယ်ဖះအမြဲတမ်းကတော့ပြီးမှတွားတယ်မကတော့လေးရက်ဆိုတာမကတော့နိုင်ဘူးဆိုတော့မှကျွန်မလေးလက်အုပ်ချီပြီးတော့အနည်းဆုံးတော့အများဆုံးကျွန်မလှုပ်သွားတယ်မလုံနိုင်တဲ့နေ့ဆိုတာကကျွန်မနေမကောင်းတဲ့နေ့ပဲဖြစ်တရက်မှမပြတ်ဘူးကျွန်မအမေတို့အဲ့လိုရည်စူးရင်းဆူတောင်းရင်းနဲ့ကျွန်မနောက်ဆက်တွဲလှုပ်ဖြစ်သွားတဲ့အလုပ်ကလေးပေါ့နော်ကျွန်မဖះပန်းလိုမျိုးဝါတာတွေကျွန်မလုံးဝမကြိုက်ဘူးပြီးရင်အဲ့ဖះတောက်တော်ရည်တွေအဲ့လိုနွေးတဲ့အချိန်ထိထားတာမျိုးတွေကျွန်မမကြိုက်ဘူးမနေ့တိုင်းကျွန်မကဆုံးကပ်ပြီးမှအလုပ်ကိုပြန်သွားတာဟင်းကတော့ကျွန်မမချက်နိုင်ဘူးလေဒါဆုံးကိုစွန်းတဲ့တကြားနဲ့ပေါ့နော်အဲ့လိုအမြဲတမ်းကပ်ပြီးမနေ့တိုင်းဖះကိုကပ်ဖះကိုဦးချပြီးမှကျွန်မအလုပ်သွားတာပါအားလေးပြောပြတာပါရှင်